ဆင်းနိုင်ငံအတွက်ပထမဆုံးအိုလံပစ်ရွှေဆုကိုရယူခဲ့တဲ့ရေကူးသမားဂျိုဆက်စကူလင်းဟာကျတာဘီနီကအမှုဖွင့်ကားနဲ့မြို့ရင်းမှာလက်လေအောင်မဲ့ခံခဲ့ပါလေ။သူ့ကိုစင်ကာပူပြည်သူထောင်ပေါင်းများစွာကလမ်းပေါ်ထွက်ပြီးဂျိုဆုကိုမှုကြပါလေ။တက်20နှစ်ရှိစကူလင်းဟာရီယိုအိုလံပစ်မီတာ100လိပ်ပြောက်ကူးမှာ 50.39 စက္ကန့်နဲ့အိုလံပစ်ဆန်ကျင်တင်ပြီးရွှေဆုရခဲ့ပါလေ။ဘလူးဝဲမှာသူနိုင်ရခဲ့တဲ့သူကလည်းသူစံတူထားတဲ့အမေရိကန်ရေကူးသမားမိုက်ကယ်ဖက်ဖြစ်ပါလေ။ရှီလန်အောင်ဆက်ကျွန်းနိုင်ငံဖြစ်တဲ့စင်ဟွာလူရေ6တန်းတောင်မပြည့်ပါဘူး။အိုလံပစ်ပွဲကို1948မှာစတင်ဝင်ရောက်ခဲ့ပြီးငွေစုနှစ်စုနဲ့ကျေးစုနှစ်စုသာယာတာယာကနေအခုတော့ရွှေစုကိုပါရယူနိုင်ခဲ့ပြီဖြစ်ပါလေ။ဒါကြောင့်လဲရွှေစုရှင်စကူလင်းကိုမြို့သားတရေကောင်းဖြစ်ဂုဏ်ပြုပြီးစင်ဟူပါလီမန်ကလည်းသူ့အောင်ပွဲကိုတရေဝင်အသိမှတ်ပြုခဲ့ပါလေ။နောက်ပြီးစကူလင်းကိုလည်းရွှေစုအတွက်စင်ဟူဒေါ်လာတစ်သန်းဒေါ်လာနဲ့ဆိုရင်9,463ဒေါ်လာချီးမြှင့်ခဲ့ပါတယ်။စကူလင်းဟာအမေရိကန်ပြည်အောင်စုတက်ဆက်တက်ကူမှာပညာသင်တယ်လို့တောက်ကြနေမှာအမေရိကန်ကိုပြန်မယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်တော်အဝိုင်းမှာ